YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာငါလည်းအဲ့ဒါစဉ်းစားနေကြကွာဟိုငါတို့ကယောက်ျားလေးတွေကြီးပဲဆိုလေဟိုပန်းလာလာလေးကြီးပွင့်တက်မှွေးတက်တဲ့ပန်းမဲ့မရှိတဲ့ဥယျာဉ်ကြီးကိုပြင့်နေတယ်နော်အဲ့ဒါဆိုလို့ရှိရင်ဟိုအပင်အထည်တွေကြီးပဲပေါက်တဲ့ဥယျာဉ်ပေါ့ငါအဲ့ဒါကြောင့်မှားတယ်လေအဲ့ဒါလို့မကောက်ပါဘူးဘယ်လိုကောက်မှာလဲဟိုလိုကောက်မှာတစ်တော့ကျွိုးဝိုင်းမကောက်တစ်တော့အထည်ကြောင့်ဆိုတော့အထည်ကြောင့်လေတနေ့ကတော့မှရှိနေတာဒီချောင်းလေးကတက်လာမဖြစ်မခါရဲ့ညစ်မလဲတင်းလန်းလို့ဒါပဲပြောနေရပဲကျင်းရင်တိပိနေတာဒီရောက်တော့ဒီပုံစံရမယ်ဟုတ်ပါငါတို့တော့ပြောလာလေစာသင်ခန်းထဲထွက်တဲ့အထိပဲမခနေ့ကငါတို့လေနှစ်ဆတဲ့ကပြောလာအာရုံပေါက်နေသီးလားကိုကတက်ကလို့ကြောင်းဖြစ်နေပြီငွေချင်းတွေမရှိမနေတက်မထိုင်တက်မသွားတက်မလာတက်လေတို့ရလေမတော်ကြားရရလို့ရှိရင်ဒုက္ခပါပဲလို့ညှိတတ်တဲ့အကျင့်အားလည်းရှိသေးတယ်ပြီးတော့လေလူများလို့ဆိုခေါင်းငုတ်ပြီးတော့လက်အင်းနဲ့ဂိုင်းနဲ့အကျင့်ပြီးလို့ရှိရင်လူထူလို့ဆိုပြီးတော့လေအိမ်နာနဲ့မသွားရလို့စီချုပ်ဝမ်းချုပ်ဖြစ်တဲ့အကျင့်ပြင်တော့ဆိုင်ထဲရောပဲဆက်ပြောရမယ်ထားသွက်မယ်လားထားမယ်မသာဒီနေ့ရောလေနင်းချင်းကတော့မရောက်ရအောင်ဖြန်အေးဟုတ်တယ်ဟုတ်တယ်နားလိုက်မရအောင်လားကောက်ကနားနားပဲမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလေအောင်ခေါလောင်းပုံအလားလေးကိုလည်းနှိပ်ထားဖို့မမီနဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဟာမင်းတို့မဆုံးအင်းဒါပဲမဲအန်ဒါပဲမဲဒါပဲမဲမတိဘူးမင်းပြောတယ်ဘယ်ဟာလားသူတို့ဇိုက်ကိုမကြိုက်ဘူးပြောနေမင်းတို့တွေးလိုက်တယ်ကောင်းကလေးတယောက်ပြီးတယောက်နဲ့တွဲနေတာဟာတဲ့အဲ့ဒါကဘာသာရောရောမပိုက်ပါဘူးမင်းရောက်ဖို့ကျွန်တော်ဟုတ်ကဲ့ကျွန်တော်မအောင်တာပြောတော့တို့သိရတယ်ဟာလေအားလားမင်းကလေမင်းသားနဲ့မင်းကြောက်တော့ပုတ်နေတာပဲနော်မင်းလို့ဆိုငါလည်းအားနာကြီးလိုက်တာပေါ့တကယ်ရှိရင်အားနာကြီးပဲအားနာကြီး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 လက်ချို့ကိုင်းနေလေလေဟဲ့လာတူရတူလာကြိုးချီလာလေအောင်လာငါမလည်းငါ့ကိုလည်းပို့ပါလေအဲ့ဒီနေ့လေအဲ့လက်ကိုက်တဲ့အချင်းကိုပြအောင်ပြအောင်ဟုတ်တယ်Oh, my goodness.
ဟေးဘာဖြစ်နေလဲမင်းမာတာရနေပြီမစားဘူးလားဘာလို့ခေါင်းဟုတ်တာအာမင်းမာအခက်အခဲတစ်ခုခုရှိလို့ဒုံဒီလေဟာစကားပြောတတ်ဦးတင်လေဟောတိပီတိပီမင်းကြည့်ရတာစကားမပြောတတ်ဘူးခေါ့ဘာမှမကြောက်ရဘူးလက်မချီထားတဲ့ချိုးကိုဖြီးလို့မရတော့ဘူး။မင်းရတဲ့အချိန်ပြီးဖြီးနေရအောင်။ဒီကံကတော့မင်းရဲ့တငယ်ချင်းနဲ့မင်းကိုဆောက်သွားတယ်။တက်ပြီ။ကိုဖြီးရမယ်။မင်းရဲ့တငယ်ချင်းနဲ့ကရမ်းတော့တာပဲနော်။နောက်ကကြလို့ရှိရင်အခုလိုမျိုးအင်ဂျွေမဲလို့တဲ့အထိမနောက်ဘူးသေးစားပါဘူးနေတဲ့ငယ်ချင်းတွေရောအခုပဲသွားကြတော့မရှိဘူးဟဲ့ဟဲ့ကတော့လည်းလာချင်းပြနေရဘူးဒါကြောင့်ကိုပြန်လို့အရင်သွားမယ်လို့ပြောတာဘူးဟာအဲ့လိုမှန်းသိငါတို့မလာပါဘူးကွာမလို့ကြောက်မင်းတို့အနောက်ရက်ပြေပါလမ်းရောက်ဖေကဒီပါရီလျှောက်ပြောနေတယ်မင်းစကားတော့တော်ရောစပယ်လောရှောက်မပြောနေပါဘူးဒီမှာဗာဒီယိုလာတဲ့အချိန်မှာ D1 to 1ပဲအားလို့ဗာဒီကဝဲလာထိုင်တာနော်သူနဲ့ကလည်းဘာမှမဆိုင်ဘူးအာဘာမှမဆိုင်ဆိုလို့ပြောလေအဲဒါမှတကူလို့ရှိနေနော်မင်းအခုမဆိုင်ဘူးနော်နောက်ရှိုင်းရင်ဆိုင်လာမယ်ဟာတငယ်ချင်းမလို့နဲ့မင်းလျှောက်ငါဒေါင်းလုံးတည်တယ်ဟာလျှောက်လေကိုဒေါင်းလျှောက်လက်သေးကြီးပဲကြိုက်နေပါလားကွာလက်သေးလေးမှာကြီးနေလဲဆိုယွန်စရာကြီးဟာကြီးမပါပါဘူးလက်သေးလေးရှိနေရပါတော်ကြောက်တော့နောက်ကြောက်ပါလေကဲထိုင်ပါဆိုတော့ထိုင်နော်မင်းတို့ရဲ့ပဲရှိရဝိုင်းမှာအဲ့လိုမျိုးတော့မကောင်းဘူးကွာကိုယ်ကငါတို့ကြောင်းတော်ကြီးတောင်ပြည်သားကိုဖြစ်နေတော့ရွာရအာနွဲသူငါတို့ညာသားပဲထောက်ထားအောင်ဟဲ့ဟဲ့နိကောင်မလေးမိုးလေးပြန်ပြီးလို့ဟာကောင်မလေးမဟုတ်လို့ငါပြောတာညာအာမင်းလည်းနိုးတော့မဟုတ်ပါဘူးရှိုက်မှမရှိုက်တာအော်မျက်ရည်ပဲရှာတယ်မျက်ရည်ပဲရှာတယ်မင်းရလေဟောရှိတဲ့သေးုံလာခွဲလာအရှင်ကြီးခွာနေပါမဆိုင်ဘူးလေခွာနေခွာတယ်မဟုတ်ဘူးဟောကဲကဲလာခွာတာဘယ်လိုမင်းတို့ဘယ်ကတော်တော်မင်းလည်းမငုံနဲ့တိတ်တော့ဖျောက်မင်းတို့လည်းမနှောင့်နဲ့တော့ပါတော့လိုက်တော့လိုက်ယူပြီးတော့လိုက်လေ။ရှာတော့လိုက်တော့လိုက်။အော်ကောင်းမရပါဘူး။ဘူးလေးကဘူးလေး။မင်းကနေမောင်းတာလေ။ဂျုံကပတ်လိုက်လို့ဂျုံကပတ်လိုက်တာကြောက်။ဘာမလို့နော်သူ့မိုးနေတယ်။မင်းတို့မကောတော့ကျွန်တော်တီရှူပေးနေတာဒါပဲ။ဟာဟုတ်တယ်မဟုတ်တယ်ဟုတ်တယ်ကျွန်တော်တင်ကြီးဘာမှမလုပ်ဘူးနော်။ကူးညီလာကူးညီလာ။အာကျွန်တော်နာမကလည်းရှားပါလိမ့်တဲ့။သူကစော်ကွေးကြီးနဲ့အဲသူကဒယုံမိုးတဲ့ဒီကောင်ကခင်မောင်ဖုံးတဲ့။အာကျွန်တော်တို့ဘီကောင်ပေါက်ကင်သားနေမိပါ။ရှင်းမနေမလို့လေးနေဟုတ်ဘူး။ကျမတကယ်ညီမလေးဘလို့ရောက်ရောက်နေရလဲပြောနေရ။အာဖယားတကင်ဖို့ပဲတော့ပါမှာ။ဖယားတော့ပြောနေတာ။ဟုတ်ကဲ့ခဏလေးခဏလေး။ကျွန်တော်ရှင်းပြ။ရှင်းပါ။တိတ်တာရှင်းတော့။တိတ်တာရှင်းပြ။နော်။ကျွန်တော်ဒီလာတဲ့အချိန်မှာဒီဝဲတော့မယ်ဆိုတော့အဲ့တော့ကျွန်တော်ဒီမှာဝင်ချိုင်တယ်ကျွန်တော်ထိုင်တဲ့အချိန်မှာသူ့လက်ကိုကျိုးဖြီးပြပါဆိုကျွန်တော်ကျိုးဖြီးတယ်အဲ့ဒါသူ့ကျွန်တော်ထူးဆန်းလို့ဆိုပြီးထိုင်ကြည့်တယ်ဘာလို့လဲဆိုတော့သူ့ကိုကြီးတခုလိုလိုချင်းကျွန်တော်ကိုကြည့်တယ်တိုင်းဗျာသူ့ကသူ့လက်သက်ကြိုက်ပြီးမိုးနေတာအခုချင်းတယ်ကျမတငယ်ကြီးမှာဆိုရှယ်ဖုန်းကြီးရရှိတယ်ရှင်ဟုတ်တယ်လူတွေများလိုပဲဖြစ်တတ်တယ်အာဒီဆိုရှယ်ဖုန်းကြီးဟာအကလာတော့ဆိုရှယ်ဖုန်းကြီးမကြောက်ဘူးကယ်လီဖိုးနီးယားပဲကြောက်ဘူးတယ်ကလာကိုအာမျက်စိရှုပ်အောင်မလုပ်ပါနဲ့မာသိဆိုင်ကလာရတ်တမရတ်ကဲမခရဲသွားမယ်ရှုပ်ရှက်တယ်နော်နေရာလည်းမျက်နှာလွှဲခဲ့လို့မရဘူးဟုတ်ကဲ့ဟုတ်တယ်မာချက်ပါရီချင်းပြမယ်လေဟုတ်ကလာဆိုချက်ပါရီဒေးချက်ပြမယ်မာမ
ไอ้เนี่ยจ้ะไม่ทราบว่าคุณเลยย้ายเหรอย้ายอ่ะให้ประมาณเลยมันไม่มีอ๋อมันน่ะเลยสิมันน่ะเดี๋ยวก่อนมันน่ะมาชิชาชิเอ้ยมันน่ะเลยว่าแล้วตัวเจ็บแล้วตัวเจ็บเลยนะแกมาขายเนี่ยลุงลงมาเลยดูไม่แน่ใจหรอกเราเนี่ยตีแค่ไหนนะเลยไปเนี่ยอะคู่อ่ะต้วยเลยตัวได้กิษาเลยเราตีไม่แค่เลยโอเคอีแซ่ยอมเลยเดี๋ยวล่ะกูแล้วตุ๊ดอกขาเนี่ย เอาเลยตุ๊ดแกนี่มาแล้วตุ๊ดวิจัยอยู่ขันโม้ไปสิเหรอแกตัวไหนกูไม่รู้ชื่อแน่ทีเนาะแกตัวแกกูยังไม่รู้อยากกินเนื้อชิ้นนี่เดี๋ยวจิ้มอะไรได้ไม่ชี้หรอกตัวรอแกมันมาทำอะไรกูไม่ทำอะไรสักอย่างแกสร้างเลยบ้าไหมเสียเลยตาวีแค่ไหนโอ้ยนี่มึงรู้อะไรมาล่ะมึงบ้าไปไหนเลยมึงบ้า ไม่ว่าไม่จ่ายเลยหรอกมันน่าจะกูเปลี่ยวเลยมันน่าจะกูยิ้มเลยมันไม่จ่ายเลยมึงมึงมาไม่ต้องจะไปขอพี่ยามไหนมาขอวันนู้นมาตีเอ๊ะมาตีไม่บุตรอะไรไหมไม่บุตรเลยมึงมาจ่ายนะจ้าอะไรจ้าเนี่ยสุดยอดเลยมึงมึงไม่ใช่ข้าจ้าละสิบปีไปเลยมึงเนี่ยมันเปลี่ยวจริงๆเลยมันน่าจะกูจ้างไม่ได้เลยเนาะตุ๊ดชิดเดียวสิวะเลยมึงตีเอ๊ะยี่บ่าวตุ๊ดโซราละเนี่ยมึงมึงเลย เดี๋ยวมึงสู้โจรตีเลยวันนี้นี่ไม่เข้าวันมาไทยเนี่ยเดียวเลยเด็ดสัตว์จะเลี้ยงเลยพวกเราขึ้นมือตาปอเข้ามาพี่อะไรมาเพื่อจะเลี้ยงวะมึงได้ตื่นชุดตื่นผิดอ่ะตื่นมาจะอะไรมึงได้ตื่นตื่นมีอาสวะเลยมึงต้องเงี้ยเชนี่อาเล่าตีเอ๊ะแต่แม่ตัวแม่จะไปตัดตีอ่ะตัวพ่อเสียวเนี่ยกว่า โมลีโมโมไม่เคลียร์ใจมาเลยตัวไล่ชอเลยแต่ว่าตัวว่าคิวมาใส่ผมทีนี้แบบตัวโมพี่ไล่ไปตัวโมมาใจดอกเลยฉันเลยฉันเลยรู้ว่ามันจะดอกเลยกว่าตัวเจ้าโมตีเอ๊ะ ใจเจ็บอ่ะสุโขเชษไม่ใช่อย่างอื่นเลยตัวใจดอกสุโขเชษเลยเพราะว่าเล่นไม่เจียวเจ็บเลยใช่ไงได้ช่วยคลีนให้แบบตัวนี้ยังมืดติดหรือล่ะตัวนี้ยังมืดติดหรือล่ะตัวนี้ยังมืดติดหรือล่ะตัวนี้ ตุ๊กจ้างให้จ้างด้วยไปจ้าบุระเลยตุ๊กไม่รับหัวตีไปมันมาเลยจะไปตัวตัวมีว่าเสียว่าต้องมีเชื่อปุ๋ยเนี่ยตุ๊กจะเอาเตะกวยกันอะไรไม่คลีนเลยยังไงเว้ยถ้าอยู่ที่ไหนไม่รู้เลย我真没好，我都老了，但是虽然搞嘛哩，那都对来的。真的，真没苦了嘛，好多遍。到老我都对吧？莫哩，我都表现是搞，妈妈没笑。我都不老嘛嘞，毛都没笑。你老了，不好没。 我爹没我嘛不，我知道都快比你了好。哎，我都不罗嘛，毛罗苗，我都也吃的。哦，看那边嘛，没耶，都没来三嘛。哼，这六六苗苗们乱了吧？妈的耶，我都得老天吃啊，我苦了老些了，老没老也麻嘞。你到那边呐？ 你没收你的，跟你讲话，我没在你耳边，刚才是你没收他的。
ยอมโมสุดเลยก้าวจังอันนู้นเราเลยมาสุดเลยเราเลยมาขายเลยยาดียาสัวเลยชีดียาไปเชี่ยนียาไปช่วยดีนี่ยอมโมสุดเนี่ยสิ่งลูกชายไปก้าวมาเดี๋ยวลูกกูลูกเชี่ยอะไรแล้วเราเนี่ยก็มาสุดเลยโมสุดเลยมาช่วยส่วนเราไม่เอาสิ่งนั้นแล้วที่ตอนนี้แกอาชีพจะสิ้นชีพตรงนั้นได้ยังไม่ปัจจัยผู้สูงเลยต้องให้ตอนนี้อาชีพปัจจัยเหล่านั้นมาเช้าเจ้าหนุ่มชื่อไหนมาดีเนาะที่พี่สาวรู้จักถ้าเกิดชื่อหนุ่มไม่ได้ตัวไหนมาเลยคุณจะมีหนุ่มก็ต้องมาทุกการทุกการที่อาได้มาทุกเช้ามาไม่หมดหรอกเป็นงานรู้อันนั้นสุดยอดไปเอาเนาะมากะมากะตรีทาวมากะมากะกูว่ากูงงนี่ล่ะกูนี่อยู่เหรอมากะมากะกูงงนี่ล่ะตะคอกกูใส่มาซุมะมี่ตะมี่เราเบคลี่นี่จะมาไต่กูชิบะซ่าก้องก้องอยู่มะมี่ก็ผู้เสียหายทั้งนี้เลยมากระเดียดอะไรแค่แค่พี่เนี่ยกูจุ่ยกูมากระกูพาพี่มาไม่ได้หรอกพ่อตาชิจิมาพาพี่มาไม่ได้หรอกจิมาเสียมาตัดดีบุ๊บไม่ได้บ้าชินน้าบุ๊บจิมาเนี่ยเป็นเจ้ามันอะมาตัดเลยจิมาพ่อไม่ชินเนี่ยเพี้ยละเพี้ยวเบโก้เอาลงมาสั่นสั่นเลยกูไม่ขันไอ้หูเฮ้ยสั่นละไม่เพ่นไอ้หูกว่าบังกะเบโก้ชิวนานเลยกูเบโก้เอาลงมาใช้ยังไงก็ได้สั่นสั่นวิ่งหนุนยันเลยเบโก้เลยที่อยากถ้าเราดูสิจีนี่กูจะว่ามันจริงไม่ต้องหูไม่ต้องหูกว่าเบโก้เอาลงมาสั่นสั่นกูเตี้ยมากูชุบเสียเจ้าเสียตีตรงนี้มาเสียแล้วจะมากูหลุดยันเลยจะขาดจ้าละ他见了就流色神，对姐，对对姐就骂彪彪，小贱样的猫拿来了。那个，没过我拢猫了，没那姑娘白天游戏了。他不。好，他妈不送你，他叫我。你也接应你。接啊！别话真接过，别让我来陪你。啊，我再接你啊，不是，下下徐正，哎好。哎呀，我没有单单拍多少呀，没有。哎呦，阿弟，你莫个做的搞么个了喏？哎，都是罗哎，马口里的小马里罗呗。啊，阿姑叫的啥？阿姑叫的啥？阿姑叫的狗蛋的小马哇，记巴啦，小马那个狗多少？多，彪呢？那现在呢？那个啥嘛，现在追来的，想我多少钱？多少秒吧？哦，对。啊，那没小动物在那弄地图，还弄皮毛不？皮毛，我弄也得要嘛。我不嘛，有这个嘛的，
ma ci lei non è di te. Da me tu e il piano, non so da che. Ma vi do un'altra. No, tu non sai che tu. Ci sono due soluzioni, ma più che da tanti mi metto, ci sono. Quello che c'è, ma qui non c'è uno, tu non c'è uno. Piano. Non ti chiamo, ma tu non sai più che ora si perdono. Ma è più gente, ma. I'm going to go to the house. ไม่รู้ว่าดิเนี่ยเมียวมัวเดอะลอสต์แตมเลยจ้ะโหเนี่ยมาข่าวอูจองจ้าเลยตะเตะเนี่ยไก่จ้ะอูจองจ้าเพิ่นบาผิดผิดบ่น่าล่ะน่าล่ะเว้ยฮะชื่อเสียงละก้องไหนเลยฮะพี่อ๋อเมียวมัวเจ้าเพื่อนสอนเลยมาอะลูกคนนั้นมันไม่ใช่อ่ะตัวแบบตัวแฟนนี่มาบ่ตีตาลูกล่ะเฮ้ตีตาอ๋อนี่มาข่าวตัวเลยอ่ะมาเมียวมัวเชยอยู่ด้วยเนี่ยเว้ยเนี่ยน่ามาตีตาจ้าวมันไปสอนตีบ่ายเฮ้เมียวมัวเนี่ยมีจีบไปอ
老姐呀，对你家宝，阿奶，阿姐给有点外边。OK。没那么高，来年说。呀，明白个啥味的料就留着来了，咱们他妈都接成嘞。他老公去哪有？你那个人俺弄来的，都往俺那吃。咱们他不是嫌你嘞？把你留来过。都要钱有了嘛？不要钱来找的。他都来年说。对呢，他怎么没对焦上？都我平常再问问对方。问到阿龙，我都没身边梳妆对象。对吧？弟弟看没人闲着没事的，说的，我说没个梳妆位嘛，好不？他没弄漂皮大油，都还有事的。没干好嘛，对吧？你别的是那屁吧？哎呀，不是正眼睛的阿龙。都能安排的事情了，外面梳妆比较，我们漂皮啥的。有。给你都能安排的事情比较，平时都行。干的嘛，没有阿龙啥子鸟，他不顶你行为。啊，搞的该表了，他是该表了。没表完了，梳妆位没，然后给。完了，当位。哎，当位。当位，当位。这么一位呢，真的，谁会在这儿收银呢？
စကားလိုက်ပြောမယ်စလိမ့်မယ်။ဘာညာပေါ့။ဒါနဲ့နေုံမအလုံးမျိုးမလုပ်တာ။ဒါတိတော့မချစ်တိရောဟာမလုပ်နဲ့မင်းလို့မရဘူး။တော်ကြချစ်တိရပြန်ပြောလို့နေုံမဟားနေဦးမယ်။ကြောက်မခံရဘူးဖြစ်မှာ။ဟမ်မလား။ဟာ။မခံနဲ့နေုံမချစ်နေမလို့လဲ။ဘာမလို့ရမှာလဲ။အမေမခလည်းနော်မခနဲ့နေုံမကြောင်းတချောင်းလုံးသိနေရရုပ်ဆောင်မဟုတ်ဘူးအဲ့ဒါကောင်းလားဟာလားတွေပါကျူတန်ကဘယ်အကြာလဲဘယ်အမှရဆရာမလုပ်တာဘူးအားလုံးမြင်နေရပဲလေအခုချိန်ကနေုံမကရှင်းအောင်ချိန်အောင်တစ်ခါလိုက်နေရမယ်ဟာမဟုတ်ဘူးမဟုတ်ဘူးအဲ့ဒါလုံးဝမဟုတ်ဘူးမခရဲရှင်းမနေပါနဲ့မခလို့လှရလူတွေအောင်နေုံမလို့လူမျိုးဇနမဲနဲ့ကြိုးစားတာဘာဆူဆန်းတာမလဲဂုံစရာဘယ်မှာမခလဲစင်ပြေမဟုတ်ကြရမယ်နော်မကြရမယ်နော်တောင်းမယ်မခကောင်းပါပြီနော်စိတ်လက်စွန်းနဲ့နင်းညီပန်းဝိဝါရုံနဲ့ကျော်လာမှုဘာလို့လဲနင်းမခံစင်သွားလို့ထင်ဒီလိုနှစ်ယောက်ကငါနဲ့ငါကောင်မလေးကိစ္စတော့ကြောင်းတာကကိုအားလုံးအဆင်ပြေသွားပြီ။အဲ့ဒါကြောင့်ငါအရှမ်းပြောလို့နှစ်အဆောင်မတူဝယ်ပေးလိုက်တာ။နေရမို့ဒီမခါပြန်ကြလိုက်မှာမတည်ဘူးနော်။ငါမျိုးတော့ငါသူ့ဘလို့တိတ်သွားတယ်မင်းတို့အားလုံးကအရှမ်းကျေးဇူးတင်တယ်ကွာ။ဒါကြတိအတိုင်းမင်းတို့ကပြန်ပြီးမှတိုက်တယ်။ဟုတ်ပြော။ဘယ်မှာလဲစင်ပြီးွားရဲ့။အဲ့တော့ကွာမင်းတို့ကမစဉ်းစားကြည့်ဘူး။ဒါဆိုမှတော့ဆူတောင်းပေးရကြုံနဲ့သွားတာပေါ့။ငါတို့ကလည်းအမှန်ကန်ဆူတောင်းပေးရနော်။မယုံရင်ဒီကောင်နှကောင်မေးကြည့်လိုက်။ဟုတ်တယ်။ပြေးပါကွာ။အဲ့ဒါကြောင့်လေဒါငါကတိအတိုင်းမင်းတို့ပြန်ပြီးမှတပတ်တိတိလိုက်ကြုံတယ်ငါပြောတာပေါ့။ဟုတ်ရော။ဒါမင်းတို့ကြိုက်တာစားကြတဲ့လောက်ငါရှင်းမယ်။โอเคโอเคโอเคฮะลักษุก็เลยว่าวุ่นเนจาหมดก็ช่องเลยกว่าเนี่ยดาวမျိုးลักษุนี่มากวุฒาเลยงารู้เหมือนมูเลยเนาะมิโนส่งเลยอ่ะเซนตูวุฒิได้อสินเอายောက်နေจ้ะล่ะเนี่ยเดี๋ยวไม่เปล่าอติตับล่ะอ๋อไม่ครับเจ๋งมายูโมช่อมาตั่วน่ะมากายကိုယ့်ရဲ့စစ်စင်ရာပယ်ရှင်အောင်ငါတော့ပဲနေ့ငါတို့မေးပြချင်လို့စောင့်နေတာ။မေမိုးနဲ့မခနဲ့ချစ်သူတွေဖြစ်နေကြပြီတဲ့။အဲ့ဒါမေးမလို့။ငါလည်းမသိတာပါ။ဒီတခြားလုံးဒီတင်းနဲ့ပြောနေကြမကြားခင်ပါဆုံးမ။မေမိုးကမခစီရာဖြေရလို့တဲ့။အရန်ပြောပြောလူတကောင်နှိစီပိုင်နေလိုက်ဝင်။ပြော်တဲ့ငယ်ချင်းတို့လည်းလည်းကြည့်ကြည့်အခန့်ရဲတဲ့ဆက်ဖို့ကောင်းလိုက်တာဟဲ့အားရပဲကောင်းမယ်ငါခါမျိုးမို့ပြန်ချမ်းဆိုင်ဆိုတော့နောက်လာချက်ပါတီနဲ့ဤခွေးပါလေချက်ပါတီနိုင်သွားလို့ဆိုပြီးခွေးပွားရုပ်တောင်ဝယ်ပေးလိုက်သေးတယ်ဟုတ်ကဲ့ဆိုလို့ရှိရင်ဘယုတ်တဲ့တဲ့ချက်ပါတီနဲ့ဤခွေးရောမဟုတ်မှတိချက်ပြောတတ်တဲ့ချစ်တီတို့အုပ်စုပါပါလေနှုတ်မြောက်အကြောင်းချက်ပြောကြောင်းခွနေပြီလေမအောင်တော့ဆုံးမကြည့်ရတာဟုတ်တယ်ပြီးတော့လည်းမျိုးမို့ဝှထားလက်စွပ်နဲ့မခဝှထားလက်စွပ်ကအတူတူပဲတဲ့အချစ်သူတွေမို့လို့တိုင်းမျိုးဝှထားကြတာတဲ့
凶犯来的刚，等我等等能来接他，什么刚来着？要对他谁来接呢？你都抓来着，都没完了，这都留天天在玩了。我不知道了。你看那爸爸在，我看到谁干你了？所以呢，我看到谁干你，让他将兵来接着。所以说，只好打扰你。好，主人公啊，你要我们家的爹娘家里，你上哪里了？把我的养母一家子给我埋进你家吗？你养母，哎呀，他妈的！ 我说的嘛，你看见嘛，意思到位了，好了，我说的嘛，意思到位了，好了。几班？好，赵伟哥，今天我看到你来下了。啊？是啊，今天我来下了，好了。好的，刚你让你叫，为啥不要毛龙路？你上来。 他背上的啥？高了哈了，给啥了？高了哈了。看我来加比油不？咱俩那么干的，吃的又便宜，咱还做不了。高了哈了。不让输了呗？好的，咱俩加比油。这个咱俩不得比油，咱俩要加点的噻。 代表给啥东西？哎，我讲没给你说不想的，要给买了第一单的。我讲对面这个货币一下交接，要对面这个货币伢也不想。我讲只能过金沙贝路了。哎，给啥项目的？新自由了呀？好好的。好。再谈那个呀，将来姑娘话，将来来想的呀，哎，给啥？ 第二个，那块在对，在巴黎有几个人在吵架。咱那三位安静了，没地方，这里也解决，咱那不。哎，我都要天天的消费了，知道吧？好，我们要去的，好。好的。明天早上咱们到米了。明天啊，不然咱三位嘛，三位安静的去。 没事的，没事的，俺在这闹会呀。哦，还没来。好的。对，这里的我说了，真牛的。我说的牛嘞。这里旁边的也行嘛，知道吧？两地方的跟我们不是很熟悉的，知道我说的呀。那个地方就那偏远路，走路几十家嘛，是不？我小偏的。 哎，过来了，找到了。对呀，拿着空气的，对吧？第一次给啥？我看那是那工作了，喂了。好的。第一次那不得了，过来了，找到了。我看那今朝那那是司机，我在做的。不给给了呗？第一次今朝回来收的。 今朝一片也没倒了，今朝地铁上去了。哎，那边留言不念么的，表演家。哎，他那边地铁上有一天，你让我来写嘛，这里。
你都要不都行啊？听说你来公公了，我后来叫他来新疆了不？为啥叫他们过来哈啦？那啥不好办？他不是吗？你说那边？过来哈啦是吧？那新的他们行不？过来哈啦，我来去新的东西。那弟弟也多，那家的也多，家多的。我看到路线没啥不好吧？哎呦，过来好了，脾气没这个，不成吧？过来好了，把它丢了。比路线没好讲脾气。哎，看到路线的，没看到呗？那个脾气的吧，也是个吃跑路线，抓的。你搞公布会就出来了，过来好了是吧？今天路线断了就漂白了。嗯，还来好干。那二十个水塘，那还有多少一点点呗？不如二十多个吧。刚完。那干？没那欧叔老了吧？没有我等他。哇，没啊没，谢不进，那不进，那不能没得停下来的，我还能不散步？第一单龙呢，不得比哦，亲戚妈没先出席。都好嘞，阿龙有别生的铁娃了，没有明天了。你写也多啊，我写也多，就你个多了吧，高了。啊，阿龙家我来呀！啊！你是哪个？哎呀，这个你哪来的？我这边的玩下来的，没事，没事，我想不想，玩下来的啊。
တော်နဲ့ဘယ်သူလက်ဆုပ်ပြတ်တာလဲမြေမိုးလက်ဆုပ်တယ်ဗျာမြေမိုးလက်ဆုပ်ဟုတ်ကောင်မလေးနဲ့ဆင်းနေထားရဲ့ခမခဆိုကောင်မလေးနဲ့ဆင်းနေထားတယ်တင်းလို့ပြီးတော့တိုင်းရပြီဗျာဟမ်မြေမိုးအလိုပြောဟဲ့လားခမလေးနဲ့ခဆိုပြီးတော့ဟာမြေမခတော့သူကောင်မလေးချောင်းသိတယ်မဟုတ်ဘူးမြေမခကတော့မဟုတ်ဘူးနော်အမလည်းတန်းညာနေပြီမတော်ပဲဗျာကျွန်တော်ပဲကျွန်တော်ကိုပေးတဲ့လက်စွပ်ကိုဖြောက်သွားလိမ့်မယ်အဲ့ဒါဟိုဝိုင်းပြီးတော့ကုရှာပေးနေတာကျွန်တော်ပြီးတော့ကျွန်တော်ပြောရယ်အေးလက်စွပ်လေးရတယ်မျိုးရိုးစင်စက်လက်စင်ခံလာတဲ့လက်စွပ်အေးလက်စွပ်လေးဖြောက်လို့မဖြစ်ဘူးဖြောက်လို့ရှိရင်ကျွန်တော်လည်းကျွန်တော်ပြန်ပိုင်ကြမယ်ကတော့ဒီလိုမျိုးလေဘာတည်းရရှိတယ်ပြပါဦးနင်မခနင်မခနဲ့နည်းနည်းကြည့်လို့လာကြည့်စဉ်းစားမအောင်နင်ပုံစံရှင်းလိုက်ပါအဲ့မလိုတို့နာမည်ချဲ့ဒီကနေရမိုးရချစ်ပါမျိုးဝဲချစ်တော့ငါတို့ဘာလုပ်ရမှာလဲငါတို့လည်းဘာမှမဆိုင်ဆိုင်တော့ဘောနေရမိုးမှာဒုတိယလို့ရှိတယ်ဒါနဲ့သူချစ်သူကနင်မခနင်မခပါလူတွေကပြောနေကြတယ်မကောလာဟာလာနာပြောနေတယ်နေရမိုးနင်မလို့ဆိုင်တာအဲ့တကယ်ကြီးနင်မခကလုံးဝဆိုင်တယ်နေဝင်ပါနဲ့ကာကန်ရှင်နဲ့ပဲပြောချင်တယ်ဘလို့လဲနင်မခသူများရှိစားကိုဒုအောင်ကဒုထားရအခုမှမခောက်တက်တဲ့ကြောင်လုံနေရနင်မခထားရင်လာပြောင်းနေနဲ့ငါနဲ့နေရမိုးနဲ့ဘာမှလည်းမပတ်သက်ဘူးကြည့်လို့လည်းမရဘူးချစ်ဖို့ဝင်လို့မောင်းတာမောင်းသေးတယ်ကိုရီလာပြောတဲ့နင်မခမင်းတို့နှစ်ယောက်ကြောင်အကုန်သိဒုတိယလာပေးရလားရှစ်ဆက်ပြီးမျက်နှာပြောင်မတိုက်နဲ့နောက်တစ်ခါအတန်ကြာလို့ကပါရိုက်ငြိမ်းမှုအရုပ်ပေးရဲဆိုတာငါ့ကိုသဘောကျလို့ပေးရမဟုတ်ဘူးဟာ။ငါကနေမဲ့သူပြန်ကြိုက်ကိုကြိုက်ရမယ်ဆိုပြီးတော့သူနဲ့လောင်းတာတော့ငြိမ်းမှုကြောက်သွားတာ။ပြီးလည်းပြီးတော့မင်းစီကဖိအားနေမှာငါ့ကိုအဲ့ရုပ်လာပေးသွားတာ။ဟုတ်တယ်မခါရဲ့ဒီနေ့ကလည်းဘူပွားရုပ်တွေဝယ်ပေးနေလောင်းတာလေ။ငါညို့မဟုတ်ဘယ်ဟောမှလည်းမချစ်ခဲ့ဘူး။ဘယ်ဟောမှလည်းဖြေမပေးခဲ့ဘူး။အဲ့ဒါလူတို့ကငါပြောပြတာ။ဘယ်စီးရင်ရှင်းစရာရှုပ်ပါ။အဲ့ဒါရှင်းရုပ်ပါရလာ။အေးဆုလို့ပြောတယ်။မင်းကိုပါမရိုက်ပါမလား။အဆူကြီး။ဟာ?အမေ။ကိုယ့်ရဲ့လုံးရက်တွေရတယ်။ဒီပါရဲ့တော့။အမေကိုချစ်တယ်။မင်းကိုအခုလိုပါရိုက်တယ်တော့။ဆုံးချက်ချက်လေးကိုပြီးခိုင်းရှင်ရှင်ရှမ်းပါလားရှင်လက်ချက်ကြီးလေးတွေပြချစ်တယ်လောက်ခဲ့တာပေါ့ဟုတ်တယ်ခုလိုမျိုးတည်နေထွက်အောင်ဟာကိုယ်နဲ့ပတ်ချက်ပြစားစီစဉ်ခဲ့တာပြီးတော့ငါဘလောက်ဒီအချိန်နေပုံလေပြီးတော့ဘလောက်ဒီပင်မန်းလေဆိုတော့လက်စိတ်လိုက်ပါလားပါလို့ဒီလိုလဲရှမပါရွေးတက်ရှိတယ်ကျမတို့ပြောသိရှိရပေါ့ကျမရိုးချင်တာအကူရှိရတယ်ပါဘယ်သူထပ်ပြောလိုက်ကိုမင်းကိုလိုချင်လို့မင်းကိုလက်ထပ်ချင်လို့ဒီလိုရှိရှိနဲ့အခုလိုမျိုးလုပ်နေတာ
ခုဆိုလို့ရှိရင်ကွာပတ်ဝန်းကျင်မှာလဲမင်းနဲ့ကိုနေရအရှမ်းချစ်ကြတယ်ချစ်သူတွေအားလုံးတတ်မှတ်ထားလိုက်ကြစိတ်မတုံ့လို့ပါလဲရိုးရိုးလေးပါခုလိုမျိုးဆက်ကွက်လို့ကွာဆက်ပြီးတော့ဖန်လေးနေတော့ဘယ်ကိုမှဖြစ်မနေလက်ထက်ရမယ်ဆိုတော့အချိန်တွေတခုခုကိုဆုံးဖြတ်ပြီးသွားပြီကိုရဆုံးဖြတ်ချက်ကိုလည်းအကြောက်ကြောင်အကောင်းဆုံးပေါ့ကိုမှဘယ်လိုဆက်လက်မျိုးပဲရှိပါမလဲဘယ်လိုအကြောက်ကြောင်ခက်မထမတော်မလားတော်လားခက်ဘူးဒီနေ့ချင်းဉာဏ်လို့ရှိတယ်你们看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 你ငါမရောငါသမီးလေးရိုးလိုက်နှုံလိုက်အေးလိုက်တာရှက်တက်ကြောက်တက်လိုက်တာဆိုပြီးသနားလိုက်ရတာဒီသက်သက်မိဘတွေမှမစီစဉ်ပေးရင်ယောက်ျားမရနိုင်လို့ထင်ထားတာညီကငါ့ချင်မှာတော့ပုတ်ပုတ်ကလေးနဲ့အာရုံဆောင်နေပြီးကြောက်မှဖြစ်ချင်တယ်ဖြစ်နေတာပေါ့လေအမေမလာဘူးလေအမေမချစ်လို့လည်းမရှိပါဘူးကလေးရေဩလက်ကူးလက်ချက်မိရတော့ညီကငြင်းနေသေးလို့လားဟမ်ညီစာကိုဖတ်ကြည့်မယ်ညီစာကိုငါဖတ်ပြီးတော့ရှက်နှုံးလို့ငါမျက်နှာကိုဒေါင်းနဲ့ပြည်ပြချင်တယ်妈我妹妹妈我မကတမင်းတက်ချောင်းချောင်းရတာပါဒီလူနဲ့တမင်းနဲ့ဘာမှမပတ်သက်ပါဘူးမေချောင်းချောင်းလူကြီးကမင်းလူကြီးကလည်းဘယ်လိုလုပ်ပြီးအကွက်စင်ချောင်းချလို့ရပါလဲမညာစမ်းပါနဲ့တမင်းရဲ့မိမိကိုမှန်မှန်ပြောစမ်းမကမညာပါဘူးမေအဲ့မိအောင်မို့ဆိုရင်ဒီကလူလေမကအောင်လို့ကျွန်တော်အခုလိုမျိုးလုပ်တာပါမေမကအောင်ရမှာနော်မကအောင်မရဘူးဆိုမကတကယ်ကျွန်တော်မေးကြည့်ပါမေနော်အော်မိနဲ့မိတကယ်ကျွန်တော်ဒီကြီးတဲ့ငယ်နဲ့ဆိုရင်ရောမီးရောင်ပါမမေသူခရီးရတယ်ဗျမမေချိလို့ရပါတယ်မမေချိနေမြန်မာလဲဆုံးလာရပါမေဒီကိစ္စအရလုံးဆက်နေပါမမေသမီးရောင်ပါဒီတော့ကောင်းမဖန်မှာတော့တော့စုံစမ်းကြည့်ရတော့ပါတော့မိပါစရာမကောင်းမြတာကောင်းရညွန်လက်ဆိုတာဝန်ရှိမိပြောတာဟုတ်ရင်ဟုတ်မဟုတ်ရင်မိရဲ့မြစ်ကိဆက်ရှင်ရဖုန်းလိုက်ရသိမမိဘူးထင်တယ်ပြိမကြရဘူးဟယ်လိုကျွန်တော်ကြည့်တော့ရောက်နေတာ။နားပတ်ဝင်ကျွန်တော်လည်းဖုန်းကန်တွေ့ဘူးအဲ့ကြောင့်
ပြီးတော့ကို့မှာလည်းဖုန်းပတ်တရာကိုပေါက်လာလို့ရတာအဲ့ဆိုရှစ်ကန်တော်ရနေအယုံပြန်ချက်တက်ခွန်မယ်ဟယ်လိုဘာကဘာကဘာပြောလိုက်တယ်ဟယ်လိုညာကျိုင်ညာကျိုင်တက်ခွန်မယ်လို့ပြောနေကြားဟာအော်ညာနောက်ပါစလို့ကျွန်တော်အဆင်ပြေမှာမဟုတ်တော့ဘူးဘာလို့လဲဆိုတော့လေဒီညကို flight နဲ့ကို့ပင်နဲ့ကိုနာမည်တော့ပို့ရှိတယ်တလောတော့ကြာမဖြစ်ဘူးရှင်းမလိုက်တော့အောင်နော်ရှင်းလိုက်တော့မဖြစ်ဘူးနော်ရှင်းကုန်မှာလေချမတော့ပြောဟယ်လိုဟယ်လိုဘာလဲသိမကြရောဟယ်လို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 ရှင်းကုန်မှာလေရှင်းကန်တော်ကြီးပင်လာမှာလေအာကြာကြာတူလို့ကြာပြီတူလို့ကြာတယ်အာကိုကွာကန်တော်ကြီးတော့ဒီကျနာမရှိဟုတ်ပြီချဲ့မှာမဆောင်ချမကုစီနာခဲ့ Okay ဖြစ်တော့လို့ပါဘယ်။ဒီစားမအောင်သားရဲ့။တားတော့အခုဖွင့်မလဲ။ဟမ်။အမေတော့ဝင်းနေလက်ဆောင်ဝယ်ပေးထားတဲ့အိမ်မှာပါ။ပထမဆိုင်တော့တားနေရတယ်တောင်းမလို့ပဲ။ဒါမဲ့တားနေအဆက်တွေမရအောင်ဆိုလို့ရှိရင်မမေတို့အရန်သိပ်ပုံနေမှာဆိုလို့။အမလေးမတော်ပါနဲ့တားရဲ့မတော်ပါနဲ့အခုတော့မမေကတော်တော်စိတ်ပူနေပြီတားရဲ့။ဟိုမိန်းကလေးကဘယ်ရလဲ။တားတငယ်ချင်းပဲလား။ဟမ်။မမေတို့တားအမေတို့ပြောဦးတယ်လေမေဟိုဥထွန်းခါတော်ချင်တယ်လို့တမိလေဟိုမြင့်မခဆိုတာဟိုသူ့နဲ့တားနေရမေချာချင်းတော့မတူမမေဒါမှတချောင်းနေပဲဟိုကြောင်းပြရနဲ့အခုလိုမျိုးတားတော့နေပါစီစဉ်လိုက်တာကိုထွန်းခါရဲ့တမိလားတော်သေးတာပေါ့တားရေသူတို့စီရောဖုန်းဆက်ပြီးပြီလားမကြိုင်နဲ့မေမေရလေညီမအရင်နေလို့နေကြတာတားရေကောင်းကောင်းမွန်မွန်တောင်းရမ်းယူမလဲရတဲ့ဥစ္စာကိုငါတားရေငါတားရတော့လေမမေရလေဗျာတခုဆိုလို့ရှိရင်တောက်စူးလို့လောက်ပဲစဉ်းစားနေဟိုတာသူတို့စီဖုန်းဆက်လို့ဖေကောင်းပါမယ်မမေဟိုတော်ကြာတမန်နဲ့ရောက်မှချုံကြနေအောင်မမေဟိုမမေပဲသူတို့စီဖုန်းဆက်လိုက်ပါလားဟိုတာတာဒီမှာပဲစောင့်နေမှာလေမမေနော်ပောက်ပြီပောက်ပြီမမေပောက်ပါပြီတော့အဲ့ဒီကနေဘဲမှမတော်နဲ့နော်တာတာဖေဖေရဲ့နှင်းမခါတို့မမေတို့ဖေဖေတို့ရဲ့မမေတို့တခါလဲလာခဲ့မယ်အဲ့ဒီကနေစောင့်နေနော်တာဘဲမှမတော်နဲ့နော်ဟုတ်ကဲ့မဟုတ်ကဲ့ယုံမှာမဟုတ်ဘာကောကိုမယုံမှာဘာကလူတွေကြားထဲမှာဘူးလဲသွားလို့ဘာကောကိုဒီကိုခေါ်လာရှင်အဲ့လိုကြီးအဖေချာမစ်စစ်ခဲ့ရမှာလားကျမတို့ပဲရောက်ရတယ်ကျမအိမ်ပြန်တယ်ယုံပြန်ကိုရင်မပြောအခုချိန်မှာမင်းအိမ်ပြန်သွားပြီဆိုလို့ရှိရင်တော့ဝင်ချင်ပြန်ကိုလို့ကြားအဲ့တော့မထိဘူးစဉ်းစားရဲ။မထိဘူး။ကျမအိမ်ကနေကျမအိမ်ကနေ
မသာကိုလူရောမလို့ခဏခဏပြောနေကိုဘာမှမရှုံးမှာသေးရှုံးမှာသေးလူရောမလို့ခဏခဏပြောခံရစေရှိပေါ့တဲ့နော်ထူးစူရှုံးမှာကြိုးစားတက်စားဒါလူတော်ဟာဒီကကျမစိတ်ထဲမှာရှုံးလူရောမလို့တတ်မှတ်ပြီးသားပဲသူမင်းစိတ်ထဲနဲ့သာကျမအမိထဲတော့ရှစ်တမေပို့လိုက်ရမလားမင်းစီကိုရောက်တဲ့စားရဲအားလုံးစီကံတင်းကျက်တဲ့မင်းရဲ့အမေဟာအမြဲတမ်းဖောက်ဖက်တတ်တဲ့စားတွေကိုတိတ်ထောက်နေတော့တယ်ချိုးချက်ကတော့မင်းနဲ့ပါတဲ့မင်းအမေကချစ်သူကိုထင်ပေါင်းလုပ်လိုက်တာရှစ်အကန့်ကြားလိုက်ရဒီကိစ္စကိုကျမအမေကိုရှစ်တာကျမကိုတောင်းတယ်那真是他妈的，他妈的，他妈什么？先把人喂开嘛！妹妹，妹妈，啊？你原来是妹呀？怎么妈买了来妹妹？哦，你那边妹呀，死的，哎，你叫我先弄了背了没？အိမ်ကိုလာတဲ့စာနဲ့ပန်းစီပေးတဲ့နေုံမိုးကြောင့်ငါစုံစမ်းပြီးပြီ။ညီနဲ့နေုံမိုးကတကြောင်လုံးသိတဲ့ချစ်သူလေးတဲ့။အိမ်ကြီးလေးဆင်တူဝစ်ပြီးတွားတူလာတူတဲ့။ရီးစားဖြစ်တဲ့ဆိုလို့တွားစုံစမ်းတာပြန်လာတော့ခိုးရလိုက်ပြီးသွားပြီ။တော်ဘူးမမေသမီးခိုးရမလိုက်ပါဘူးမေ။သမီးခိုးရ။တော်စမ်းပါအေးတော်စမ်းပါ။နေုံမိုးမိပါလေကမိသားဖာသားပြီးပြီးဖုံးဆက်ပြီးအကြောင်းကြားလို့ပေါ့။နို့မဟုတ်ရင်ပတ်ဝန်းကျင်မှာအရှက်ရပြီ။ခဏလေးနေုံမိုးမိပါလေလိုက်လာလိမ့်မယ်။လုံးကောင်ကတော့မထူးတော့ပါဘူးလေပေးစားရတော့မှာတော့မဟုတ်ပါဘူးမေ့ချင်တယ်မဟုတ်ပါဘူးဟုတ်အန်ရိုးတရားစီကောလောက်ခဲ့ပြီးရတဲ့ကျွန်တော်နည်းနည်းတောင်းပါမယ်ပြီးတော့အခောက်အမစုဖို့လဲကျွန်တော်ဖြတ်တတ်တတ်တယ်ပြီးတော့အန်ရိုးအရန်စီကောမှာဆိုတော့ကျွန်တော်ခီးဝေးသွားမယ်စီကောဖြတ်ပြီးတော့အန်ရိုးအခုမျိုးကြောင်းကြလိုက်你要吗？哎呀，谁要吗？大爷，大，怎么了？说说的呀，怎么你又给找了？问人家表白了，你又在你家，别的要少一分嘛。俺妈表白来过快了，就搞了出门悄悄的家里问大爷。大爷，你爸娘在那头卡边呢。好吧，好吧。大，这路下来刚才记得。新房子的，比较刚家的，好了，特别是。哎，哎呀，主任，我叫我们，高中骗我们是新疆的，我们。OK， 别的事那别管。我没有办法了，现在。OK， 别是那边。麦克，门禁你立起来的，都你长脚腿夹到人家的路，老街你也有回路。လမ်းမရလိုက်တာဖြစ်တယ်ချစ်သူတွေလည်းမဟုတ်တငယ်ချင်းရင်းချမဟုတ်ပဲလေရုံမွေးနှောင်ကျူးလေးမင်းရောက်သွားပြီ
မင်းကမတရားအသိမ့်ပိုက်ခံရတာဒီညချစ်သူညှိုးတင်ရှိသူအနိုင်ကျင့်ခံရသူတွေလေကနာဦးညဖြစ်တယ်မင်းတို့ကအမေလောင်ညမင်းဟာဘာတကယ်ငါပြောမှမနော်ဒီနေ့ငါတငယ်ချင်းရဲ့မင်္ဂလာဦးညမှာဒီနှစ်ပေါင်းတရားတိုင်အောင်ပြောရှင်ရမ်းပြပါဆိုတော့ငါဇူတောင်းနေဟဲ့အောင်မြင်ပါသေးကြအားရပါသေးကြတို့ပြည့်စုံပြည့်ပါတော့ပြည့်အောင်ဟောပြည့်အောင်ဒါတခုရှိရောဟုတ်ငါဒီခေါက်ပဲတော့ဟင်ဂျင်းရလေငါ့ရဲ့မင်္ဂလာဦးညဆိုတော့ဒါတို့ဖြစ်စီပါငါတို့ဒီဘေးကိုနားလေပါလေကွာဒီညတော့ငါတငယ်ချင်းအိုရရှိသေးတယ်ไอ้โนซดิเวตอซดิเวตอบ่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 เอ้ยดิมาบ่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 หูมาบ่บ่บ่เอ้ยจริงๆมันไอ้หนองในบัวมาอปูซินบัวตู้กลิ้งอยู่มันเนเน่นี่ยงโกกอกจิตละเปลี่ยนไปแล้วกอกจิตไปตู้กลิ้งบัวนี่นี่กุยตะคำบัวเปลี่ยนไปอะซ้างกุละกอกจิตကောင်းကောင်းလစားချင်လိုက်တော့ဘာလဲ။ဘာလဲ။ဒီမှာလိုက်။အာဒါမှမဟုတ်ကို့အံ့တော့တော့ဒီပါ။ဖိုင်ထားလိုက်ပါ။ဘုံမင်္ဂလာတက်ကုန်ပေါ်မှာတိုက်ချရတယ်ပေါ့။ဒီတင်နေတဲ့တက်ကုန်အမြန်ကူးရတယ်။အောက်ပစာနဲ့အောက်ပြီးသက်ဆိုင်တယ်။ဟုတ်ကဲ့။စာပြီးရံပြုတ်ခဲ့ရလေကို့စကလုံးနဲ့စပြီးစော်ကောက်ခဲ့ရလေရှင်နဲ့ထိုက်ကြတဲ့ရံပေးခဲ့ရလေရှင်ပွေရှုပ်ပြီးတော့မိန်းကလေးတယောက်ကိုပိတ်အောင်တတ်ခဲ့တဲ့ယောက်ျားကျမအဖြစ်ကြည့်ဘူးဟုတ်ကဲ့ဘာကကို့ဘာပြောနေရလဲကို့နားမလဲနားမလဲအဲ့ငါကြားသေးခင်ဗျာကအစီရဖြစ်ပြီးပေဆုံးသွားတယ်။မေမိုးဆိုရယ်မေးကလေး။ရှစ်မှတ်နေ
现在看啥的？啊，不如干老点的皮克呀！什么腰带都皮克呀？什么？嗯？那个。住老家房，起来没得力气，过地口差点皮了。过胖不要紧，过胖咱们先不要紧。咱们对家的都哭了些，没摸饱嘛。过胖就要开肉，过胖我妈的。他是没摸嘛。好，过胖不要紧。先把妈妈留了，先得留跑来一波。这妈留阿奶这些人没妈的好。先妈给的先留留啊，没母了没给留，我救了妈，我再先子搞他们小母。先这妈猛的，那个，先猛的，你们彪们的不打了哎 ，AK， 先猛的猛的 ，AK，AK 的先猛的没。阿哥过毛没这个心，阿哥陪伴你好多么看，阿哥我今天接你来，过来先把针阿弟呗，阿弟呗，是毛爷，今晚过了老爷大门子，是毛爷来的，走。就变了，哎，妈是不行。就表演一种，就得吃什么地面的虾米毛味了，没妈味。那妈都没了妈味了呗。妈，用我打开来表演。没有嘛，就变了，哎，妈是不行。哎，妈，那都大路边边嘛么跑。啊，别慢着。哎，我讲你有啥子的东西？我阿龙骗我，啊？身体了那不容易，是不得真真吧？是这样，是不得不得那么精神啊？
she just made me the best long drink to me see me. She said you belong at the top of the list. ก็ได้ที่เป็นสายอย่างเดียวนะครับกูไม่ต้องจบเลยไม่ต้องเสียสละสักนิดนะครับกูเลยสั่งกูว่ามักจะเอ้าหรอ
လိုအကြောင်းပြချင်းလိုက်အကြောင်းနဲ့ပြလို့ကြာတယ်ခါလိုက်တာချင်းပါလေရှီယာတမခင်မဟုတ်ရှီယာတမရဲ့လူကနစစ်ပြီးရှိနေတယ်။ဒီကချစ်တယ်။ဒီတော့ဒီကချစ်တယ်။ဒီတော့ဒီကချစ်တယ်။ရှာချမ်းနေတယ်။ရေပိတ်နေတယ်။ရှင်းတော့ပြစီရာ။ရှင်းတော့ချစ်ကိုမကန်စားဘူး။မောင်ကိုကန်စားလိုက်ရ။ဒီမှာတော့ဒီရှင်းနေမှာတကယ်ရ။စကမနမောင်ဒီနာစီရီယံကဲတော့ကနေတယ်ဘူးလီရှစ်တပ်လိုက်ကြာနေရုံရှင်တက်မူထားတဲ့အပင်တွေဟာကျမအတွက်ကတော့မျက်စိနောက်စီဟာဆစ်ရှုပ်စီဟာအမှိုက်တွေပဲကလေးကလေးမဘယ်လိုပဲကလေးမယုံရလေးဘယ်လိုတိတ်ချစ်တာသူချစ်တယ်လားဒီအင်းကြီးကိုသူ့အဖေကသူ့ကိုဝင်းလေးဆောင်ပြီးတော့ဒီခြံထဲမှာဘာပင်မှမပါဘူး။ဒီပင်တွေအားလုံးယုံနေစိုက်ထားတာ။တစ်ချိန်တုန်းကကျောင်းပိတ်ရဆိုရှင်ဒီခြံထဲကိုလာမက်တီရှင်အပင်တွေစိုက်တာ။တခါတခါကြောက်လေသူ့တငယ်ချင်းအပေါင်းတွေပါလာ။လိုအားလာပြီ။အဲ့ဒီအချိန်မှာယုံလေးပြောတဲ့ဆိုတာရှိတယ်။ဘာလဲ။ဟောသူ့ကိုယ်ပိုင်မိသားစုလည်းဆိုဒီအိမ်နဲ့ဒီတစ်ပင်ကြမှာသူနေပါတယ်အခုတော့သူပြောတဲ့စကားတည်းဖြစ်နေပြီလေသမီးလင်းနဲ့မရဆရာနဲ့သွားအစင်မပြေတယ်ရှိရင်ရှိမှာပါသမီးတစ်ပင်နေလို့တစားတော့ရုပ်ပါတယ ဒါတော့ဝါမင်းအမေရှေ့မကြီးနောက်မကြီးနမုန်းနမင်းနဲ့ထိုင်ချလိုက်တာဟုတ်မလားမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှာမစ်ရှင်တစ်ခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းမဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်你洗了多少了够洗了多少就你的多少吧高了啊他都叫我来呀啊你是谁的啊你这个你哪来的啊那个ကတော့တောင်းမှာပါသူ့ရဲ့ပင်လေးတော့ဖြတ်စီလိုက်ပါတော့အခါကိုမကျင်းတဲ့ဘူးဆိုကိုကျက်လို့လုံးရပါတယ်
没见你了，想起来，想来，我就这么来，那么有没见你？可好了？老话我给你一家给俺你们那样，不一家好了，那我给你不能家能有的计较嘛呢？哪有地上能有这么叛逆他的路有？还有啥没把他们开的？我那家不能比他吧呗？你说应该千里年去想的呢？跟伢子那样，俺们那点人家的，那你又不会再看了？好的，都阿爸你个吃得的。你有母鸡啊？天天给你说吧，好不好？起码给咱打一把哈。你妈白妈都没有这个吃得了，我听了。张三嘛，俺爷三姑爷的我突然那个心，对你什么高级的，你都要先不听嘛。明年等你气死吧，别找嘛心了嘛。你那么靠，没母爷给啥，蛮难碰表的呢。哎呀，这一段都听还没讲讲，那么表姐，俺那是我没有你们看母爷嘛。俺蛮难碰表了，都不帮忙，俺过生日嘛，这样单单他来给啥，都到。这个人哦，得得了毛你了。俺这户哥哥没得个。哎，没弄也也弄一个。阿哥啊，不如今年来说。啊，什么把的也弄一片。哎，阿弟，毛呢？地烧他的也弄一个，没得得弄多嘛。要说这个事的喏。哎，农夫不要地，谁没你收着？一刀剑没办了，农民看着没有了。阿拉们打卡的跌跌跤跤身上了。这个啊，爷爷阿龙送片碑的女阿兄弟，不都让我听多你了呗？阿叫眉目低下来做的哦，都让我摸你了。眉目低多啊，他不要还想么好不做，都低下等你家就行了。对呀，能费点皮到吗？以后的吧，哎，就往阿妹那嘛，明年眉毛比赛我们八个阿弟。哎，别来把眉毛啊，眉毛来打那个伸缩来看呐，你那边有水灵，哪里没有来补的呢？啊，好嘞，我，你有哪里的家人都表妹。哦，你那包扎包嘛，有没有嘛事的嘞？哦，罢了，眉毛都一捏，大家的双眉都没有事的嘞。双眉都没有，双眉都没有。啊，那没够嘞。哦，哎，没有没比了，啥标啥标。啊，那过一年过春节呢，阿弟呢，大家的过过一年来，都等个新年，外面都来不买。看，我老婆一年老了，说不定在茶余了，我为什么能不把这样子忘了？啊，我把这样子忘了，说你把这过用的丢掉了，你也得做吧。可是我们兄弟，你这都是有被骂的啦嘛，都被骂的啦嘛。哥哟，你不多钱，我都不懂。你嘛干巴达呗，你也忙多巴啦。嘿，俺俩还不过去干嘛嘛，要过又苦了啵。俺们现在嘛，不要那么些，不要那么些，不，俺们阿龙兄弟王，你不过着呢喏。哎，都聊着么个话呢？都等个些呢，阿龙兄弟，大家都不过着呢。啊，对吧？俺俩这边走了。哎，大明，大明啊，哎呀，明白没？谁说我生了就是不？大明白脾气来表，俺弟我大明明白了，都把他给表了呀。大明啊，门口一条门，好多里头，小多里头，干木的，门口一条个，别人带油、辣油、白油，台湾进口的，不便宜不？大明，哎，大明白便宜不？说不行，大明立马洗了一张，大明明白是俺弟拿风扇给涨价的。哎呦，对了。明天俺们呀，他们没说的。
နေအိမ်မွားစိတ်ဆိုပြီးဆင်းလာတာအားပြီးအားနဲ့မတို့ချင်ဘူးအဲ့တော့အန်ဒီပြောလို့ရတယ်နေအိမ်ပြန်လိုက်ပါအာမင်းတော်ရဲ့ဒီလိုကလောက်တော့တကယ်နေတော့ရဲ့ဟာကိုယ်တွေ့လားငါတို့တွေကောင်းလို့မင်းရေးတယ်မနစ်တယ်မင်းအပြက်ပြောပြီးနောက်တစ်ရက်နှစ်ရက်မှာပဲကားအက်ဆီဒန့်ဖြစ်ပြီးမေမူးဆုံးလာမှလားဟုတ်တယ်သူမသိခင်ငါကနဲ့တွေ့သွားတယ်အဲ့ဒီမှာမေမူးပြောလိုက်တဲ့စကားပဲကြောင့်ငါကငါ့ကိုအရှမ်းမုန်းသွားတာသိရင်အပြင်းလဲဦးမှာပေါ့လောကိစ္စလေနောက်တစ်ပတ်မှအဖြေသိရမှာဆိုနောက်တစ်ပတ်ကျတော့ငါတို့ပြန်ဆုံးကြအေးအဲ့တော့အကြောင်းတူးရှိလို့ရှိရင်လည်းငါစီဖုန်းဆက်လိုက်စိတ်ချဆက်မယ်ဟုတ်ကဲ့ဟောတော့ပြီအေးအေးတက်တယ်တက်တယ ညင်းဝင်နေပါလေဆိုဟုတ်ပြီအဲ့ဒါကြောင့်အမောပြေအညီးပြေလေးတမ်းမြိုင်တော့လိုက်ဘလောက်ပြရမလဲဟုတ်လေတမ်းမြိုင်ဖို့လေဒီတမ်းမြိုင်ရဲ့ရှင်ပြောထားတာဆိုတော့ကျမလည်းခံတတ်ပါဘူးပတ်စံပြပြီးဝတ်တော့တမ်းမြိုင်ရို့ဒါမိမဝယ်တော့မယ်ဆိုလို့ရှိရင်ပေးရပါခင်ဗျာဟိုတယ်မှာတော့မယ်ဆိုလို့ရှိရင်တော့တစ်ချောင်းတော့ပေးရမယ်ဒီတံမြားရုပ်ကိုပူတိုင်းဖြိုထားရတဲ့ဆိုတော့ထောက်ပါလားခင်ဗျာအမေအိမ်နိုင်ရတော့လာတော့ဆိုတော့ရှော့လောကနေနှစ်ထောက်ပေးမယ်โอเคမရောက်ထောက်ပါလားခင်ဗျာရှင်ကျမပြောအောင်မယ်လူတွေကြားထဲမှာရှင်ကျမဘာမှပြန်မပြောဘူးဆိုတာရှင်ကခွေးနာတတ်နေပြီလို့တော့ရှင်မမျှော်လင့်နဲ့တော့ရှင်အမားကျမဘယ်တော့မှခုလို့လုပ်ဘူးကျမညာအိမ်တော့မှရှင်မုန်းပါတယ်လို့နှုတ်မဆက်ပဲနဲ့ဘယ်တော့မှမအိပ်ဘူးဆိုတာရှင်သိပါတယ်ကိုကတော့ဘာကနေပတ်သက်လို့ရှင်စိတ်ရင်ထဲမှာပြုတ်မှုနေတယ်မကစားဘူးဘာမှမပြောနဲ့မကူဘောမတခါမှားခဲ့ပါပဲအဲ့အမှားနဲ့ထိုက်တန်နဲ့ပြစ်တန်ပဲကိုခံယူဖို့ဝင်မလို့ရှင်ပါရဲ့ပဲပြောကျွန်မကညာနေလို့ပဲယူဆကျွန်မလည်းရမ်းပြန်တယ်တော်ရတော့မယ်ရှုပ်ကြည့်သိမှာThank you.
봐라고다제대가아니로래제대가이래서아아시안시원해요에이렛대를막지휘봐에이지휘야바싹대요꿈신방중심하면병래今麦那个蛋蛋哩，蛋蛋不蛋蛋嘛，热天也老热嘛，哎热天嘞嘛，热也热，哎热也暴热，哎暴呀，不晒太阳那边，白天我叫多嘞，先不晒白天喏，哎暴热呀，白天我叫多路线，蛋糕你别多，蛋糕你别多路线，白个的偏偏的暴了，打，别哎蛋糕那底下没牛喏，白天嘛少吐了。要你呢？白天嘛，偷你路线，白个傲了。你要么？马卡，我看你在街上没事，不别老黑。我马卡先走了。家也不露样嘞，好嘞。现在他还露面呢啊，都白不露样嘞。你现在你就谁问来就是了。哎妈，你来准备在做点什么吧？谁报警了？先不会表你的，没啥屁吧？都没的。下面嘛，为啥那种东西？过年了不讲？这个有招生的嘛，为啥那种东西？那他们都讲。好歹嘛，为啥那种东西？到了嘛，别的嘛不讲。第一年阿罗罗，够吃茶的还是？唱歌的。哪一把？刚米嘞？前面在山上还路都不好探没？在哪里当官？在哪里？叫我，那是不是你家不方便的？不住了。我就没被没，我以前小心没事情，没被他还没过瘾呀。上我老不一样了，关键是在哪没有？这唱单路线，那唱不一样。那他妈他老不一样了，你上去吧，今晚忙别别干了，不一样。
ตอเวงาติเตเนี่ยเลยมันน่ะโมลินจินเมงลาตะเรียนเปล่าจังเราฟ้องซะไล่ตาเอ๊ะเจ้านี่ชื่อเตอะมาเลยเมโมจ้างกงติบัวไปล่ะเมโมเตียเนยมูเนี่ยบ้าแล้วไม่ใส่มูเด้ฮ้าหนูล่ะชื่อเตอะดิเกษะตะหล่นนำแม่จี้เกะห่าอูหอดเด้งาเอาอนิลาเปาะป่ะล่ะอ๋ออนิลาสัวละบ่ตุ่มเลยอ๋ออนิลาสัวละเนยมูเนี่ยตะเงินจินขึ้นมาพ้องแห่อมีเลยตัวตุตาเนี่ยปะตะไปแล้วตีหาเด้ ပြော်လေမိမိုကနေုံမှုတစ်ဖက်သက်ချင်နေရတဲ့အဲ့တော့လေနေုံမှုစွတ်တင်ဝင်ရောတာပေါ့တညလေမိမိုအိမ်ကဆင်းလာပြီးတော့နေုံမှုကိုခေါ်တွေ့ရတဲ့အဲ့ဒါခင်မောင်ဖုန်းနဲ့ပါတယ်တဲ့မိမိုသွားပြီးတော့ဖြောင်းပြရတာပေါ့ဟွန်းမိမိုကအရှမ်းရှိရပါပဲတိလားမိမနာကိုပေါ့ဟဲ့အော်အဲ့တော့လေနေုံမှုကလည်းပြန်ကြိုက်ပေါ့သူကရှက်ရှက်နဲ့နေုံမှုနဲ့သူနဲ့ပဲဘာလို့ညာလို့နဲ့တပုတ်လေးလေးနဲ့
ခင်ခင်နဲ့ချက်ဟုတ်ပြီလားဒါပဲနော်ဟယ်လိုနေမခပြောနေပါရှင်ဩနေမခနဲ့တည့်တည့်တူတာဟုတ်အခုပြောနေရဘူးပါလေတို့ကနေမွေးရဲ့ချစ်သူဟောင်းမဲပြောပါတော့ညမို့တို့ခေါ်ပြရမလားမေတဲလေးသဘောတော့ကြည်ပါလားခေါ်ပြစရာမလိုပါဘူးတို့ကနေမခနဲ့ပြစကားပြောချင်တာမင်းသူများယောက်ျားအောင်စိတ်မကုန်ပြီလားဒါလည်းပါတာပေါ့ဒါပေမဲ့အထီးကနေမခကိုမင်းသားချင်းစာနာပြီးတတိပေးချင်လို့ခုချိန်မှာရဲချမ်းသာတဲ့တတိသားတယောက်ကိုရပြီဆိုပြီးတော့အပြုံလုံးနေနဲ့နော်အဲ့ဒါကိုတတိပေးချင်တာပါမြေမွေးပီဇာမပြောက်သေးဘူးနော်သူကဇလန်းတွေအများကြီးနောက်ဆိုရင်နှစ်မခအမိခံစနီးဖြစ်လောက်နေပဲအိမ်မှာပဲကုတ်ကုတ်ကလေးမရမသိကြတယ်ရှေ့ရောမြေမွေးရဲ့စနီးပေါ့ကိုလူခေယူထားလဲတော့မသိဘူးအားလုံးကတော့ရှေ့ဝိုင်းမိသနာနေကြဒီမှာဟယ်လိုဟယ်လိုဒီလူကတကယ်ကိုလူရှုပ်လူပွေလူရုပ်မာပဲအလူမိမအိနဲ့ညာပတ်သက်နေပါလိမ့်နေမခပြောနေပါလေအော်နေမခလားစစမမတွေ့မှတွေ့ပါမလားလို့ကိုပြောနေရဘူးလေဟာကိစ္စလဲချစ်သူကမင်းကိုတတိပေးချင်လို့အခုနေုံမိုးနဲ့တစ်စိမ်ပြန်ရွှဲနေဆိုမင်းသိရဲ့
မင်းတို့ကြောင့်တန်ငုံဆွဲကောင်းပါလေနေဟောကောင်းကောင်းတင်ပြီးရှောက်လိုက်နေအောင်မင်းတည့်ရဲ့ဒါဝင်းတည့်ရဲ့သားနဲ့သူနဲ့ဆက်ပေါင်းနေဆိုတော့အော်ကောနေဟောကမင်းပေါ်ကိုဆိုင်နေဖြစ်နေတယ်လေသူကလေမိမတိုင်းအဲ့လိုပဲကိုဆိုင်နေတာမိမလည်းသူကရီဗာစင်နေပြီလာကဘလို့ဖြစ်တာလဲကျေတမအောင်ပါရှင်းမယ်လာကလာကရုပ်ကြည်ကြီးဘာဖြစ်ရလဲကွာကျေတမအောင်ပါပဲနောက်မကွာလိုက်တော့ဒါပဲလို့ကျမရှင်းတော့မပေါ့နိုင်ဘူးကျေတမအောင်ပါပဲကွာလို့ဘင်းနဲ့မကရမကဘာဖြစ်နေရလဲပေါ့အကကွာချင်းကျင်နေဆိုရင်ကိုကွာချင်းပြင်းမှဖြစ်မှာကိုမကကိုရှုခဲ့တာကွာရှင်းမင်းကိုယူခဲ့တာမဟုတ်ကိုမကောက်အရန်ချစ်လို့ယူခဲ့တာကိုဘောမှာအတက်နိုင်ဆိုအကောင်းဆုံးဖြစ်အောင်အကောက်ကိုထားခဲ့တာမကောက်မရှိလို့ကြီးကိုရနာကြတယ်အထိပ္ပယ်မဲ့တော့မှာ She has something new She has something to my lunch ချမနီယအတိတ်ဆိုတာမဲ့တော့မှာဖြတ်ဖြတ်ပြစ်လို့ရပြီးတော့ရှင်းစားဟောင်းရေဖုန်းလို့ကျမတိုင်းခံပြီးဖြည့်ရှင်းမပေးနိုင်ဘူးကျမရှင်းနေရပ်ဘူးလားကျမတရားမပြောဘူးလို့ရှင်းကျမအကွာရှင်းပြီကျမမေ့ပြန်တယ်မင်းတို့ကမကွာပေးနဲ့။ဟေး။မင်းကလည်းကွာချင်တယ်ဆိုမင်းကိုတော့ပလိုက်။တီးသွားတော့မ
ไม่ได้เรื่องเลยดิจะมาไอ้สิข้าเลยด่าไหมใช่ไอ้สิไอ้เหรอเอ็งก็เลยอารมณ์เช่นข้านั่นแหละจะมาทำไม ไม่รู้สุดเรื่องได้ไหมถ้าจริงๆเพียงนี้แกไม่รู้เนี่ยไม่ได้ตัดผมสุดอะตีดีมากไม่รู้สุด
kau tu punya ni ke? Kecil lu, mau ni lu pergi ya? Kau kau lupa ni lu. จะน่าสมัครโอ้ใส่แน่มาไม่เสร็จตัวไหมใส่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 ใส
ไม่ว่าเลยดิเจ้าก็ไม่ชอบใส่ในนั้นไอ้นางไปไอ้นางไอ้นางไปซะไอ้นางไอ้เจ้าหนูน่ะไม่ชอบใส่มาเลยอ่ะซ้อล่ะดิหนูเนาะไม่ไหวอ๋อ นี่ไปไม่เข้าถึงแกจริงหนูไม่จีบอ่ะเมียเนาะอ๋อนี่ตะมิ้นนี่ตะมิ้นจริงๆใช่ไหมล่ะลงมาลงเลยปาเบี้ยวเลยเก๋เอ้าสุดแล้วเราเปลี่ยนเจ้าเดี๋ยวอ่ะก้าวสูงพี่เปียวเก๋เอ้าสุดแล้วเปลี่ยนเจ้าเดี๋ยวอ่ะก้าวสูงพี่เปียว嗯，这个，这个。啊，谢谢，不用，你那表带，八呀，哪个是八呀？谢谢。你爱没？啊，没看。好了。走。啊。
ไปแล้วมันไม่ฉิกแข่งแต่อันนี้ตุยอ่ะมาเปล่าๆเนี่ยครับพี่ครับพี่มามาเอาซะเอาพี่มามาเอาซะมามาไม่ได้เรียนจะคงนี้แล้วแกอะไรเนี่ยมันเนี่ยมันเหมียวมูลแลนเบ้ใส่มาไว้ตอกมาซะรู้สิเนาะตัวอ่ะจะเลี้ยงแล้วตัวฉิมาโฮเทลมาไว้ตอกอ่าไปหมกบ่าวตาก็ปลาเนี่ยเนาะโอเคตาอันนี้เพชรโลชิแพ็คก็ทะพี่ไปเนี่ยปูหล่าอ๋อ